ဂါဇာအတွက်ကုလသမဂ္ဂအကူအညီပေးရေးအေဂျင်စီ UNRWA ကိုပိတ်ပင်သည့်ဥပဒေချမ်းအားအစ္စရေးကအတည်ပြုလိုက်ပါတယ်။ယင်းသို့လှုပ်ဆောင်ခြင်းမပြုရအမေရိကန်ပြည်ထောင်စုနှင့်ကုလသမဂ္ဂလုံခြုံရေးကောင်စီတို့ကကန့်ကွက်နေသည့်တိုင်အစ္စရေးတို့တော်အမတ်များကပါလက်စတိုင်းတို့ခဒေသများအတွက်ကုလသမဂ္ဂအေဂျင်စီဖြစ်သော UNRWA ကိုပိတ်ပင်သည့်ဥပဒေချမ်းအားတခဲနှင့်အတည်ပြုခဲ့ကြပါတယ်။အဆိုပါအေဂျင်စီသည်အစ္စရေးနိုင်ငံမှလည်းကောင်းအသိပိုင်ခံအရှိတ်ဂျေရုဆလင်မှလည်းကောင်းအလုပ်လုပ်နေသောအေဂျင်စီဖြစ်ပါတယ်။ Israel ၏ကာသာလူသားချင်းစာနာမှုဆန်ရာအကူအညီများပေးပို့မှုအားလုံးကိုတင်းကျပ်စွာထိန်းချုပ်ထားပါတယ်။ယူအေဒ်အေနှင့်လက်ကောက်ရေငင်းချင်းစင်းဝင်တန်းများနှင့်လက်ကောက် Israel တောင်းဝင်ရှိသူများအလို့လောက်ချင်းကိုတားမြစ်သည့်ဥရီအားလွတ်တော်အမတ်များကပြဋ္ဌာန်းခဲ့ပါတယ်။ယူအေဒ်အေပါလက်စတိုင်းနေပြည်များနှင့်အခြားနေပြည်များတွင်ရှိသောပါလက်စတိုင်းတော်ကတိများကိုအရေးပါသောအကူအညီများပေးခြင်းကြောင်းထားပေးခြင်း၊ဂျမားအီဆောင်ရှာမှုပေးခြင်းတို့ဆောင်ရွက်ခဲ့ဒီမှာဆယ်စွန်းနှစ်နှခုကျော်ရှိပြီဖြစ်ပါတယ်။ ဟမသသေးချာအဖွဲ့နှင့်ဂျွန်ယာဝီတို့နာမည်ဆိုင်ဆိုင်အဆက်အသွယ်ရှိနေပါတယ်။အစ္စရေလကအရာကိုတီးခံမှာမဟုတ်ပါဘူးလို့ဥရီချန်းကိုလွတ်တော်သို့တင်ပြစဉ်ဂျင်းဥရီချန်းကိုထောက်ခံသည့်တွတ်တော်အမများထဲမှအမတအူးဖြစ်သောဂျူလီအယ်လာစတိန်ကလွတ်တော်ထဲမှာပြောကြားခဲ့ပါတယ်။